အားလုံးပဲမင်္ဂလာပါကျွန်တော်ရဲ့ YouTube channel ကနေပြီးတော့အားလုံးကိုပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်ဒီဗီဒီယိုမှာပြောပြသွားမှာအကြောင်းအရာကတော့ကျွန်တော်တို့နေ့စဉ်သုံးနေတဲ့ကျွန်တော်တို့ရဲ့ Facebook password ကိုဘယ်လိုမျိုးချိန်လို့ရမလဲဆိုတဲ့အကြောင်းပြောပြသွားမှာဖြစ်ပါတယ် Facebook သုံးနေတဲ့ user တိုင်းဟာဒီအကြောင်းအရာကိုတည်နေပြီးသားဖြစ်ပါတယ်ဒါပေမဲ့ကျွန်တော်စီမှာလာပြီးမေးနေတဲ့မိတ်ဆွေများနဲ့မတည်သေးတဲ့မိတ်ဆွေများအတွက်ဒါကိုပြန်လေးမျက်ဝေရချင်းဖြစ်ပါတယ်ခုကြည့်နေတဲ့မိတ်ဆွေအနေနဲ့ကျွန်တော်ခုပြောနေတဲ့အကြောင်းအရာကိုမတည်ရသေးဘူးဆိုရင်ကျွန်တော်ရဲ့ဗီဒီယိုကိုအဆုံးထိကြည့်ပေးဖို့တိုက်တွန်းပါရစေကျွန်တော်ရဲ့ YouTube channel ကိုလည်း like and subscribe လုပ်ပေးတော့ဖို့မမေ့ပါနဲ့ဟုတ်ဗျ Facebook တွေကိုဝင်လိုက်ပါမယ်ပြီးတော့နဲ့အပေါ်က73စက်ကိုထောက်လိုက်ပါမယ်အောက်ဆုံးကိုဆွဲချပြီးတော့ဒီမှာပါတဲ့ setting and privacy ကိုထောက်ပေးရမှာဖြစ်ပါတယ်ပြီးတော့နဲ့ setting and privacy အောက်က setting ကိုထပ်ပြီးတော့ထောက်ပေးရမှာဖြစ်ပါတယ်ပြီးတော့နဲ့ကိုယ့်ရဲ့ Facebook account ကိုဘေးဖုန်းနံပါတ်နဲ့လောက်ထားရလဲဒါမှမဟုတ်ဘေး Gmail address နဲ့လောက်ထားရလဲဆိုတော့ပြန်လေးကြည့်ရှင်းနေဆိုရင်အပေါ်က personal detail ကိုထောက်ပေးရမှာဖြစ်ပါတယ်ပြီးတော့နဲ့အောက်က personal detail ကိုထပ်ပြီးတော့ထောက်လိုက်ပါမယ်ဒါပါဆိုရင်ကျွန်တော်ရဲ့ Facebook account ကို Gmail နဲ့လောက်ထားတာဖြစ်ပါတယ်အခုကျွန်တော်ပြောပြသွားမယ်နီးကကြတော့ကျွန်တော်စီမှာ Facebook လောက်ထားတဲ့ Gmail ဒါမှမဟုတ်ဖုန်းနံပါတ်ရှိဖို့လိုပါတယ်ဒီကလို့ဖုန်းနံပါတ်နဲ့ Gmail မရှိတော့ဘူးဆိုရင်ထည့်ထည့်ရမှာဖြစ်ပါတယ်ဒီဘယ်လိုမျိုးထည့်ပြီးတော့ထည့်ရမှာလဲဆိုတော့နောက်ကိုပြန်သွားလိုက်ပါမယ်ပြီးတာနဲ့ကျွန်တော်ရဲ့ profile ပုံထောက်လိုက်ပါမယ်အောက်ဆုံးကိုဆွဲချပြီးတော့ edit public detail ဆိုတော့ထောက်လိုက်ပါမယ်ပြီးတာနဲ့အောက်ဆုံးမှာပါတဲ့ edit your about info ကိုထောက်လိုက်ပါမယ်ပြီးတာနဲ့အောက်ဆုံးကိုဆွဲချပြီးတော့ contact info ဆိုတာပါပါတယ်ဒါလေးကို edit လုပ်ပြရပါဖြစ်ပါတယ် edit ကိုထောက်လိုက်ပါမယ်ပြီးတာနဲ့ကျွန်တော်တို့ကဖုန်းနံပါတ်ထပ်မယ်ဆိုရင်အပေါ်က edit another phone ထောက်ပြရမှာဖြစ်ပါတယ်ဒီကလို့ Gmail ကိုထပ်မယ်ဆိုရင် manage contact info ကနေပြီးတော့ထပ်ပြရမှာဖြစ်ပါတယ်ဒါလေးကိုထောက်ပြီးတော့ Gmail account ထပ်မယ်ဆို Gmail account ထပ်မယ်ဆိုရင်အောက်က email address ကနေပြီးတော့ထပ်ပြရမှာဖြစ်ပါတယ်ပြီးတော့ phone number တက်ကိုထည့်ချင်နေဆိုရင်အပေါ်ကphone number ဆိုတာကိုထောက်ပြရမှာဖြစ်ပါတယ်ကျွန်တော်စီမှာကြတော့ကျွန်တော်လောက်ထားတဲ့ Gmail ရှိနေတဲ့အတွက်မထက်တော့ပါဘူးနောက်ကိုပြန်သွားလိုက်ပါမယ်ပြီးတော့နဲ့ခုနအတိုင်းမှာအဆက်3ဆက်ကိုထောက်လိုက်ပါမယ်အောက်က setting and privacy ကိုသွားပြီးတော့ setting တွေကိုဝင်လိုက်ပါမယ်အောက်က password and security ကိုထောက်လိုက်ပါမယ်ပြီးတော့နဲ့ password and security ကိုထပ်ပြီးတော့ထောက်ပြရမှာဖြစ်ပါတယ်ဒီမှာ change password ကိုထောက်လိုက်ပါမယ်ကျွန်တော်ရဲ့ profile ပုံကိုထောက်လိုက်ပါမယ်ဒီမှာကိုက Facebook password အဟောင်းကိုမမိတယ်ဆိုရင်အပေါ်ဆုံးမှာပါတဲ့ correct password ကိုထောက်ပြီးတော့ရေးပြရမှာဖြစ်ပါတယ်ပြီးတော့ဒီအောက်ကနှစ်ကြောင်းမှာကြတော့ကျွန်တော်တို့အတက်သုံးမဲ့ password ကိုရထည့်ပြရမှာဖြစ်ပါတယ်ခုက password အဟောင်းမလို့ပဲဘယ်လိုမျိုးပြောင်းရမလဲဆိုတဲ့အကြောင်းကိုပြသွားမှာဖြစ်တဲ့အတွက် forgot your password ကိုထောက်လိုက်ပါမယ် forgot your password ကိုထောက်လိုက်ပါမယ်ပြီးတော့နဲ့အောက်က continue ကိုထောက်လိုက်ပါမယ်ဒီမှာကျွန်တော်တို့လုပ်ထားတဲ့ Gmail တွေကိုကနန်း6လုံးပါတဲ့နံပါတ်ကိုသူကနေပြီးတော့ line ပို့ပေးမှာဖြစ်ပါတယ်အဲ့ဒါကိုဒီမှာလာပြီးတော့ထပ်ပေးရမှာဖြစ်ပါတယ်ဒီခွန်လေးနေcontinue ကိုထောက်လိုက်ပါမယ်ဒီမှာ password အတက်ကိုလာပြီးတော့ထည့်လို့ရပါပြီကျွန်တော်တို့ပထမအဆုံးအနေနဲ့ကျွန်တော်တို့စိတ်စားမှာပါလဲဆိုတော့ကျွန်တော်တို့ရဲ့ password ကမမီရလွေရမယ်ပြီးတာနဲ့ကျွန်တော်တို့ရဲ့ password ကိုအများကမခမန်းနဲ့ password ဖြေရမယ်ပြီးတော့ကနန်းက
ချီလုံးအထက်ဖြစ်ရမယ်ဒီလိုမျိုးတုံးပေးမယ်ဆိုရင်ကျွန်တော်တို့ရဲ့ password ကပို့ပြီးတော့လုံခြုံမှာဖြစ်ပါတယ်ဒါမှကျွန်တော် password အသစ်ကိုထည့်လိုက်ပါမယ်ပြီးတော့ next ကိုထောက်လိုက်ပါမယ်ဆိုတော့ကျွန်တော်တို့ password ချင်းလို့ပြီးသွားပါပြီခုကျွန်တော်ပြောပြသွားတဲ့နည်းကကြတော့ဘယ်လိုမျိုးလဲဆိုတော့ကျွန်တော်တို့ Facebook ကမထွေရသေးဘူးဒါပေမဲ့တခြားဖုန်းဝယ်ဖြစ်တခြားကွန်ပျူတာတွေဝယ်ဖြစ်ဝင်ဖို့လုပ်တဲ့အခါကျရင် password ကမမှန်ပြီးတော့ဒီလိုမျိုးအခြေအနေမျိုးမှာဆိုရင်တော်တော်လေးကိုအသုံးဝင်ပါနဲ့